စစ်ကောင်စီတုံးနေတဲ့လေယာဉ်တွေကကျွန်တော်တို့ဒီပေါင်900ဘုံလိုမျိုးဆိုရင်သူကအများဆုံးကျဲနိုင်နှလုံးပဲ။ဒါပေမဲ့ပေါင်1000ဘုံကျဲမယ်ဆိုလို့ရှိရင်သူတို့ကဝင်းနေမှာ1000စီဦးပေါင1000ပေါ့နော်1100ပြောရမှာပေါ့အဖိုင်အတွက် KG ဘုံတွေကိုကျဲမယ်ဆိုရင်သူ့ရဲ့ဝင်းနေမှာတက်ပြီးကျဲလို့ရှိရင်အန္တရာယ်များတာဖြစ်တယ်သူကဖြူစက်ဒီမှာဖြူစက်အောက်မှာရှိတဲ့ဟပ်ပွိုင်မှာတက်ပြီးကျဲတာများတယ်အဲ့လိုကျဲဖို့အတွက်ဆိုရင်သူကဒီအများဆုံးသုံးနိုင်လို့ရှိရင်လက်ရှိဒီအရင်ရှိခဲ့တဲ့လေယာဉ်တစ်လုံးပဲကျဲလို့ရတယ်ဒါပေမဲ့အခုဒီ SU30 ရာစူတာတီးရကျတော့သူ့မှာ hard point 3ခုပါတာဖြစ်တဲ့အတွက်နောက်ပြီးလို့ရှိရင်အလယ်မှာရှိတဲ့ hard point ဆိုရှင်သူက2ခုတောင်တက်လို့ဘုံနှလုံးထိတက်လို့ရတယ်အ ਨੇ ဆုံး4လုံးထိတက်လို့ရတယ်သူ့ရဲ့ဒီ spec ရာဆိုလို့ရှိရင်တော့ကျွန်တော်တို့က10လုံးထိတက်လို့ရတယ်လို့သိရတယ်ပေါင5အတွက် kg ဘုံပေါ့နော်ပေါင1100တန်းဘုံတွေကိုအဲ့လိုဘုံတွေကိုမှခုနောက်ပိုင်းစစ်ကောင်စီတုံးလာမယ့်ဘုံတွေရာဆိုလို့ရှိရင်နောက်ပိုင်းမှာဆိုလို့ရှိရင် FAD လို့ဘုံတွေ FAP လို့ဘုံတွေအဲ့လိုဘုံတွေကိုအများဆုံးတုံးလာဖို့ရှိတယ်လို့ကျွန်တော်ယူဆတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလောက်ပိုင်းမှာဆိုလို့ရှိရင်လည်းနောက်ပိုင်းမှာသူတို့ဒီတိုက်ခိုက်လို့အရန်မနိုင်တော့ဘူးထင်တဲ့အချိန်မှာအဲ့လို FAD လို့ FAB လို့ဘုံတွေကိုသူဒီ A5 လို့လင်းနေတယ်ကျွန်တော်တို့တက်ပြီးတော့မှကျဲခဲ့တယ်အဲ့ဒီအတွက်အခုနောက်ပိုင်းမှာဆိုလို့ရှိရင်လည်းကျွန်တော်တို့သူကတော့အဲ့လိုဘုံတွေရာဆိုလို့ရှိရင်ဒီ position guide မဟုတ်ဘဲနဲ့ဒီကျွန်တော်တို့ဒီ un guide ပေါ့နော် un guide ဘုံတွေဖြစ်တဲ့အတွက်ပြည်သူလူထုအတွက်လည်းအများကြီးအန္တရာယ်ရှိပါတယ်ဘာကြောင့်လဲဆိုတော့ဒီသူတို့ကတော့ဆရာနာရှင်ဆိုတဲ့အတိုင်းပဲသူတို့အာနာယာရေးအတွက်ဒီသုံးမှဖြစ်တဲ့အတွက်အဲ့လိုဘုံတွေကိုသုံးပြီဆိုလို့ရှိရင်ပြည်သူလူထုလည်းအများကြီးထိခိုက်နိုင်ပါတယ်အဲ့လိုသုံးလို့မယ်ဆိုလို့ရှိရင်သူကဘာလုပ်ချင်တာလဲဆိုလို့ရှိရင်ဒီ PDF တွေရှိနေလို့မို့ဒီကျဲတာပါပြည်သူ PDF တွေသာမရှိလို့ရှိရင်ပြည်သူလူထုကိုထိခိုက်စရာမလိုဘူးပြည်သူလူထုတွေကလည်း PDF တွေလက်မှတ်ခံပါနဲ့ဆိုတဲ့အယူအဆအဲ့လိုလက်ခံပြီဆိုလို့ရှိရင်ဒီလိုဘုံတွေနဲ့ကျဲမယ်ဆိုတဲ့အယူအဆကိုကျွန်တော်တို့နောက်ပိုင်းမှာပေးလိမ့်မယ်လို့ကျွန်တော်တို့ကယူဆပါတယ်အဲ့ဒီအတွက်လည်းသူတို့ကအဲ့လိုဘုံတွေကိုသုံးလာနိုင်လို့ထင်တယ်နောက်တစ်ခုကတစည်းတဲ့နဲ့တည်းပေါင်၄အဲ့ပေါင်1100နဲ့ဘုံ၄ဘုံလောက်ကျဲမယ်ဆိုရှင်တလုံးရဲ့ impact ကိုပါကျွန်တော်တို့ဒီ Ukraine မှာဆိုလို့ရှင်ခုလက်ရှိကျဲခဲ့တာတွေရှိတယ် SU-30 နဲ့ SU-30 ဒါမှမဟုတ်လို့ရှင်ကျွန်တော်တို့ဒီ SU-34 တွေနဲ့ကျဲခဲ့တာရှိတယ်သူ့ရဲ့ချင်းအကျယ်ကကျွန်တော်တို့10မီတာခွဲလောက်ကျဲတယ်ပေါ့နော်အနက်ကလည်းကျွန်တော်တို့6အနက်ကလည်းကျွန်တော်တို့10မီတာလောက်ကျဲတယ်ပေါ့နော်အနက်ကလည်း10မီတာလောက်နဲ့တယ်အကျယ်ကလည်း10မီတာလောက်ကြီးကျယ်တယ်10မီတာခွဲလောက်ကြီးကျယ်တဲ့အချင်းကြီးတွေဖြစ်သွားတယ်ပျက်စီးမှုလုံးဝလည်းအများများတယ်ပျက်စီးမှုလုံးဝလည်းကျွန်တော်တို့မီတာ300လောက်ရှိသွားတယ်အဲ့လိုဘုံမျိုးတွေကိုကျွန်တော်တို့ကဒီ၄လုံးလောက်ကြီးထည့်ပြီးကျဲမယ်ဆိုလို့ရှင်ကျွန်တော်တို့အန်တွေအများများပါတယ်အဲ့လေရင်တွေကိုလည်း3လာလိမ့်မယ်လို့ခုလက်ရှိပွင့်လင်းရစီမှာ3လိမ့်မယ်လို့လည်းကျွန်တော်တို့ကယူဆပါတယ်ဟုတ်အခုလက်ရှိဆိုရင်ကျွန်တော်ရခိုင်ကိုပဲတွက်ကြည့်ပါတော့ရခိုင်ကိုတိုက်တဲ့အချိန်မှာကျွန်တော်တို့ဒီတရအူးမှာရှိတဲ့ရက်ကနေပြီးတော့မှရခိုင်ပြည်နယ်ထိပါသွားတိုက်တာရခိုင်ပြည်နယ်ထိပါသွားတိုက်တယ်နောက်ပြီးရင်ကျွန်တော် MI-35B ရဟတ်ယာဉ်ကိုကျွန်တော်တို့ခါလာ20စစ်တွေထဲမှာထားပြီးတော့မှဒီတူအောင်မိုဘိုင်းပေါ့မိုဘိုင်းရွှေ့တယ်ဘယ်နေရာရွှေ့လဲဆိုရင်ကျွန်တော်ဖလောက်ဝိုင်းအထက်ပိုင်းကိုတိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဖလောက်ဝိုင်းအထက်ပိုင်းကိုစစ်တွေရနေတက်ပြီးတိုက်တယ်တိုက်ပြီးပြန်လာတဲ့အချိန်မှာဒီစစ်တွေခါလာ20အထိမဆင်းမဲနဲ့ဘူးစီတောင်မှာရှိတဲ့အစက19ထဲမှာဆင်းပြီးတော့မှနေတယ်အစက15ပေါ့အစက15ထဲမှာဆင်းပြီးနေတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီအခုဒီအမ်ဘက်ကိုတိုက်မယ်ပေါ့နော်ရှာဒီမင်းများရောင်မောင်ဒရာဘက်ကိုတိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကမင်းများရောင်မောင်ဒရာဘက်ကိုစစ်တွေရနေပဲတက်တယ်ပြီးလို့ရှိရင်စစ်တွေမှာအဲ့မင်းများရောင်မောင်ဒရာဘက်ခြံကိုတိုက်တယ်တိုက်ပြီးတော့လို့ရှိရင်ကျွန်တော်တို့ကအမ်မှာဆင်းပြီးတော့မှအမ်မှာထပ်ပြီးသူတို့ရဲ့ဒီအုပ်ချုပ်မှုကိစ္စတွေဆောင်ရွက်တယ်ဆိုရတော့ပါလဲဆိုလို့ရှိရင်ဒီတွားတိုက်တဲ့အချိန်မှာထူးခြားချက်တစ်ခုရှိတာကရခိုင်လူမျိုးမြို့တက်တဲ့အချိန်မှာ KA လူနေမျိုးတုံးလို့မရဘူး KA လူနေမျိုးကိုတုံးမယ်ဆိုလို့ရှိရင် तू ကဘယ်နေရာမှာထားပြီးတုံးလို့ရလဲဆိုတော့ကြောက်ထုလူနေရာမျိုးမှာထားပြီးမှပဲ तू တုံးလို့ရဘာကြောင့်လဲဆိုတော့ဒီ KA လူနေရဲ့ဒီတွားနိုင်တဲ့အကွာအဝေးပေါ့နော်သူရဲ့ဆစ်ဆစ်နိုင်တဲ့အကွာအဝေးကအဲ့ဒီမရောက်ဒါပေမဲ့အခုနောက်ပိုင်းမှာထူးခြားချက်တစ်ခုရှိတာကအခုနောက်ဆုံးမှာသူတို့ဝယ်ထားတဲ့နှစ်စီးဖြစ်တဲ့စူတာတီးပေါ့နော်စူတာတီးနှစ်စီးရာဆိုရင်သူကဝရဏီကာလဖြစ်တယ်ခုချိန်ကဝရဏီကာလဖြစ်တဲ့အတွက်ကျွန်တော်တို့ကဒီရုရှားဖိုင်တို့တွေလည်းရှိနေတယ်ရုရှားခရူတွေလည်းရှိနေတယ်တိုက်တာကတော့ဖြစ်နိုင်ခြေရှိတာကတော့ကျွန်တော်တို့မြန်မာစစ်သားမြန်မာပိုင်းတို့တွေပဲတိုက်ပါလိမ့်မယ်ဒါပေမဲ့ပြက်ပြီးပြင်ပြီးဆိုလို့ရှိရင်ရုရှားနေမှာဝရဏီကာလဖြစ်တဲ့အတွက်သူတို့ကိုပြင်ဆင်ပေးဖို့အတွက်ရုရှားတွေကနေပြီးတော့မှဘေးကနေဝိုင်းပူပြီးတော့မှပြင်ဆင်ဆောင်ရွက်မှုပေးမယ်လို့ကျွန်တော်တို့ယူဆပါတယ်
အဲ့တော့ဒီကာလမှာဆိုလို့ရှိရင်သုံးနိုင်တယ်အဲ့လိုသုံးမယ်ဆိုလို့ရှိရင်နေပြည်တော်ကနေပြည်တော်မှာမြန်မာနိုင်ငံမှာရှိတဲ့ဘယ်နေရာကိုမဆိုအဆုတတိကသွားနိုင်ပါလေသွားနိုင်တာဖြစ်တဲ့အတွက်သူ့ရဲ့ဒီဘုံတန်ချိန်တည်ဆောင်နိုင်စွမ်းကလည်းဒီများတဲ့အတွက်ဒီတိုင်းရင်းသားလက်နက်ကိုင်တွေရောနောက်ပြီးလို့ရှင်ပြည်သူလူထုကအများပြည်သူရောနောက်ပြီးဒီကျွန်တော်ဒီ PDF local PDF တွေရောအဖွဲ့အစည်းအားလုံးကနေမှဒီဟာကိုတော့ဒရိတာဆောင်ကြည့်တင်တယ်လို့ကျွန်တော်တို့ကတော့ယူဆပါတယ်ဟုတ်လေတစည်းနဲ့တစည်းကမတူဘူးဘာလို့မတူတာလဲဆိုသူ့ရဲ့ engine တွေလည်းမတူသလို engine power တွေလည်းမတူသလိုသူ့ရဲ့ design တွေလည်းမတူတဲ့အတွက် speed တွေလည်းမတူကြောက်ပါဘူးအဲ့လိုမတူတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘယ်အချိန်မှဘယ်လောက်ရောက်မယ်ဆိုတာကိုကျွန်တော်တို့ဒီတစည်းချင်းစီမှာပဲကျွန်တော်တို့ကပြောလို့ရတယ်အဲ့လိုပြောလို့ရတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီအရာတွေကိုလည်းဟိုကျွန်တော်ရဲ့ account မှာဆိုရှင်ဒီ A5 ဆိုရှင်ကျွန်တော်ဒီimagine ali the scan ကနေတက်မယ်ဆိုလို့ရှင်ဘယ်နေရာတွေတိုက်နိုင်လဲနောက်ပြီးဘယ်နေရာတွေဆိုရှင်ဘယ်လောက်နဲ့ရောက်နိုင်လဲဆိုတော့ပြတာလေ KH ဆိုလို့ရှင်လည်းအဲ့တိုင်းပေါ့နော်နောက်ပြီး MIG29 ဆိုလည်းအဲ့တိုင်းပေါ့နောက်ပြီးလို့ရှင်ဒီ MI35B ဆိုလို့ရှင်လည်းအဲ့တိုင်းပေါ့နောက်ပြီးကျွန်တော်ခုလက်ရှိစကိုင်းပါဆိုလို့ရှင်လည်း MI35B ကနေပြီးတော့မှတက်လာမယ်ဆိုဘယ်နေရာဥမာတပရင်းကိုဆိုလို့ရှင်ဘယ်နှမိနစ်နဲ့ရောက်မယ်နောက်ပြီးလို့ရှင်ဒီရေဦးဆိုဘယ်နှမိနစ်နဲ့ရောက်မယ်ပလဲဆိုဘယ်နှမိနစ်နဲ့ရောက်မယ်အဲ့ဒါတွေအကုန်လုံးကျွန်တော်တွက်စာထားပါတယ်အဲဒီကြောက်တော့ကျွန်တော်တို့ဒီဂွင်းကြီးနဲ့ကျွန်တော်ပြထားပါတယ်အချိန်နေမိနစ်တွေလို့လေနောက်ပြီးရင်ဒီလေရင်နဲ့ပတ်သက်လို့ရှိရင်ထူးခြားချက်တစ်ခုရှိတာကအဲ speed အသေးမဟုတ်ဘူးပေါ့နော် speed အသေးမဟုတ်ဘူးဆိုတာကဘာကြောင့်ပြောရလဲဆိုတော့ဒီအချိန်နဲ့အချိန်ခေါင်မှမူဒီ speed ကိုတိုးလို့ရတာရှိတယ်ရှော့လို့ရတာရှိတယ်ဒါပေမဲ့သူ့မှာ maximum limit တွေတော့ရှိတယ် limitation တွေတော့ရှိတယ်အဲ limitation တွေကိုမကျော်ဘဲနဲ့သူတို့ကဒီ speed ကိုအတိုးလျှော့လုပ်ပြီးသွားနေတာဖြစ်တဲ့အတွက်အဲ့ဒါကိုတော့ကျွန်တော်တို့ကကြိုတင်ပြီးပြင်ဆင်ထားမယ်နောက်ပြီးရင်မတိုက်ခင်ဒီ local pdf တွေအနေနဲ့လည်းဒါမှမဟုတ်ရင်တိုင်းသား eu တွေအနေနဲ့လည်းမတိုက်ခင်ပါဆိုလို့ရှင်ကျွန်တော်တို့ကဒီအဲ့အချိန်တွေကိုကြည့်ပြီးတော့မှကိုကလေရင်ကိုခုခံပါလားမခုခံဘူးကိုကရှောင်းမယ်ဆိုလို့ရှင်လည်းအချိန်ဘယ်လောက်ရရလဲဆိုတာမျိုးကျွန်တော်တို့ကကြိုတင်ပြီးတော့မှပြင်ဆင်နိုင်ဖို့ရန်အတွက်ဒီဟာကိုကျွန်တော်ဆောင်ရွက်ထားပေးခြင်းဖြစ်ပါတယ်ဟုတ်